မိဘတွေအနေနဲ့ကိုသားသမီးကဒီလိုကိစ္စမျိုးတွေကြုံလာမယ်တန်ငယ်မတိုင်းကိစ္စတွေကြုံလာမယ်ဆိုရှင်ဒါဘယ်လိုမျိုးမိဘတွေနေတုံ့ပြန်ရမလဲဆိုတာလေအရန်အရေးကြီးတယ်တန်ငယ်မတိုင်းမှာကျွန်တော်တို့ဟိုဇက်ကားတွေထဲမှာလို့ပေါ့နော်မတိုင်းကျင့်တဲ့အခန်းတွေလိုမျိုးအတင်းဟာအရန်ခလေးကိုတွန်းလှဲပြီးတော့အတင်းတက်ပြီးတော့ rape လုပ်တယ်ဆိုတာ case ကအရန်ရှားတယ်ဘယ်လိုလဲဆိုတော့ခလေးကိုဟို abuse လုပ်တယ်ဒီလိမ်မန်းဆိုင်ရာစပြီးစော်ကားတယ်ဖင်လေးတွေပုတ်တယ်အဲဟိုပါလေးတွေဖြစ်တယ်အဲ့လိုကနေစတာအဲ့လိုကနေစတာဆိုတော့အဲ့လိုကနေတဖြည်းဖြည်းနဲ့မိဘသားသမီးကိုတင်ပေးထားတယ်ကျွန်တော်ခုနကပြောတဲ့တင်ပေးထားတဲ့ဒီလန်းလေးလေးတင်ပေးထားတယ်ဆိုလို့ရှိရင်ဟိုဒီမကန်ရမယ့်နေရာ၃နေရာကိုမကန်ရဘူးကာကွယ်ဖို့အတွက်သားသမီးကိုတင်ပေးထားဆိုရင်သားသမီးကအဲ့ဒီအချိန်ကျတော့ရှင်ရုံးကန်အော်ဟစ်ထွက်ပြေးပြီးလို့ရှိရင်မိဘကိုလာပြောဖို့အတွက်ခလေးကိုတင်ပေးထားမယ်ငငယ်တဲ့ခလေးတွေကအများသောဖြင့်ပြန်မပြောဘူးဘာလို့ပြန်မပြောတာဆိုတော့မိဘငါ့ကိုရိုက်မှာပဲလို့ထင်တာဒီဟာခလေးတွေကသူတို့ပြန်ပြောရှင်ငါ့အဖေမရတော့ငါ့ကိုစူမှာပဲတကယ်လဲစုတယ်ကျွန်တော်တို့မြန်မာမိသားတွေတကယ်လဲစုတယ်တကယ်လဲစုတော့ငါ့ကိုစုမှာပဲဆိုပြီးတော့ခလေးတွေပြန်မပြောဘူးပြန်မပြောတော့မိဘအနေနဲ့ဒါအောင်ကြတော့ကိုယ့်ခလေးကကိုယ်ဘာပဲလာပြောပြောယုံကြည်ပေးဖို့အရေးကြီးတယ်ယုံကြည်မှုကလည်းအရန်အရေးကြီးတယ်ကျွန်တော်ကြုံခဲ့ဘူးတဲ့ကိစ္စတစ်ခုဆိုရှင်အိမ်မှာဂိုက်ခေါ်တင်တဲ့ဆရာခလေးကိုခလေးဆိုပေမဲ့ရှစ်တန်းကျောင်းသူရှစ်တန်းကျောင်းသူကိုအဂိုက်တင်တိုင်းကိုအမဟိုအမျိုးသမီးအင်္ဂါအစိတ်ပိုင်းအပေါ်ကနေပွတ်တာကင်တာမျိုးအများတန်းလောက်တယ်အများတန်းလောက်တော့ခလေးကသူ့အဖေမေပြောတယ်တမီးကို तू ကအဖေမေလက်တဲ့အချိန်တိုင်းလာကင်နေအဖေမေကလုံးဝမယုံနင်းကြောင်းနင်းစာမလုပ်ချင်လို့ဒီဆရာနဲ့စာမတင်ချင်နင်းစာမလုပ်ချင်လို့နင်းငါတို့အကြောင်းပြနေတာဆရာကိုကျင်ဆရာဖះနဲ့တရားနဲ့အပေါ်ရံပေါ့နော် तू ကအပေါ်ရံမှာဖះတရားရောင်ရောင်စောင်းတာပေါ့ဖះနဲ့တရားနဲ့နေတာနင်းကျူရှင်မတင်ချင်တိုင်းငါတို့မလိမ်နဲ့မညာနဲ့ဆိုအဲ့ခလေးကဘလောက်ထိခံစားသူ၈တန်း၉တန်း၁၀တန်း၃နှစ်လုံးလုံးအဲ့ဒီဆရာရဲ့ abuse လုပ်တာကိုခံရတယ်။လောကဆိုင်ကိုရပါတော့။သူ့လောကတက်ကတူတက်တဲ့အထိသူ့ရောက်ကြရတဲ့အထိနောက်ဆုံးခလေးတွေအခုချိန်မွေးပြီးတော့မိသားစုနဲ့ family နဲ့သူနေနေတဲ့အချိန်မှာတခါတည်းသူအိမ်မက်မက်တယ်အဲ့ဒီကြောင်။သူဘယ်လိုပြောမလဲသူ့စိတ်မှာဒဏ်ရာရတယ်။မယောက်ကြောက်ပေါ်မှာငါသူဘယ်လိုပြောမလဲအပြစ်ကြီးများကျူးလွန်ထားလာ။ဒါကျွန်တော်ရင်ဖွင့်တာပေါ့နော်။ခလေးတွေကပြောပြတဲ့ဟာမျိုးတွေရှိတယ်ဆိုတော့ဒါဟိုမိဘအနေနဲ့အရေးကြီးဆုံးပါတော့ယုံကြည်မှုယုံကြည်ပြီးဘာလုပ်ရမလဲဆိုတော့ဒီခလေးဥပမာ rape လုပ်ခံရလမ်းရပြီဆိုရှင်ဘာလုပ်လဲဆိုရင်ပထမအဦးဆုံးဘာလုပ်လဲဆိုရင်ရဲတိုင်ဖို့ကြိုးစားတယ်နည်းနည်းတည်းမှန်တော့မှန်တယ်ဒါပေမဲ့တိတ်မမှန်ဘူးအဖြစ်ပြက်လေးတစ်ခုဆိုလို့ရှင်ရဲတိုင်ဖြစ်တာနဲ့အဲ့ဒီလူသွားပြီးသွားဝုံတိုင်းသွားကျဲတယ်ငါတမီးကိုနင်းစော်ကားလိုက်ပြီးမှလားငါရဲတိုင်မယ်ရဲစခန်းသွားပြန်လာဟုတ်လားထွက်ပြေးသွားပြီမရှိတော့ဘူးအဲ့တော့နောက်တော့အဖြစ်ပြက်တစ်ခုဆိုရင်တမီးကို तू က rape လုပ်လိုက်တယ်အာပထွေးကတမီးကိုစော်ကားလိုက်ပြီโอเคအမေကအေးဆေးပဲအိပ်ပြန်နေဟမ်မပြတ်နေတယ် तू ပြီးတော့မှ yes ကောင်ဖုံးဆက်တယ်ရဲရလာဖမ်းသွားတယ်တရားခံလဲမိတယ်ပြီးတော့မှ तू တမီးမပူနဲ့တမီးအမေကိုတမီးကိုအမေကောင်းကောင်းမွန်မွန်ဆက်ပြီးစောင့်ရှောက်မယ်အများကြီးနှွေးထွေးမှုပေးတယ်ဆိုတော့အဲ့ဒီကောင်မလေးဆိုလို့ရှိရင်ကျွန်တော်စီမှာခလေးလာလာမှုပါတယ် तू ပြန်သွားတယ် तू ပတ်ဝန်းကျင်ရဲရဲရင်ပြန်သွားဆိုတော့မိဘအနေနဲ့တားသမီးကိုဒီလိုမျိုးဖြစ်ပြီဆိုလို့ရှိရင်မစူဖို့ရယ်ပြီးတော့ခလေးပေါ်မှာဒါခလေးအပြစ်မဟုတ်ဘူးလေသားသမီးအပြစ်မဟုတ်ဘူးဆိုတော့လောကယုံကြည်ထားပြီးတော့မှကိုသားသမီးကိုဘလို့ရှစ်ဆက်အနာဂတ်မှာသူ့ဘလို့လက်တွဲမလဲခလေးကိုလက်တွဲပြီးတော့ဘလို့သူ့ဘဝကိုဘလို့ကောင်းအောင်ဆက်လုပ်ပေးမလို့ဆိုတာပဲစဉ်းစားပြီးတော့အဲ့လိုမျိုးနေဖို့တော့ကျွန်တော်အကြံပေးခြင်းပါတယ်ဒီပါတယ်ကနဝင်ပရိသတ်ကြီးအခုဒီရဲ့ဗီဒီယိုကိုနားထောင်ပြီးတဲ့နောက်မှာစိတ်တက်အရန်ကိုပြင်ထန်သွားတယ်မလားစိတ်တက်ပြင်ထန်ရုံနဲ့မလုံတော့ဘူးနော်ဒီရဲ့ဟာကိုလက်တွေ့ဘဝမှာအကောင့်တက်ဖို့တက်ဖို့လည်းလိုအပ်ပါတယ်အခုလိုစိတ်တက်ပြင်ထန်နေနိုင်မဲ့အာစာသားလေးတွေကိုနောက်ထပ်ဖတ်ရှုခြင်းနဲ့ဆိုရင်ကနဝင်မဂဇင်းအနေနဲ့စာအုပ်အတွဲ1ကနဲ့14ထိထုတ်ပေးပြီးပါပြီတအုပ်ချင်းစီမှာရည်ရွယ်ချက်တစ်ခုချင်းစီပါတာကြောင့်မို့စာပေပရိသတ်ကြီးတို့ရဲ့ဘဝကဏ္ဍအတိအသီးမှာမြင့်တင်ပေးဖို့အတွက်အများကြီးအထောက်အကူဖြစ်စီမယ်လို့ယုံကြည်ပါတယ်ကဲ၍မာယူခြင်းနဲ့ဆိုရင်ကနဝင်တယ်လီရဲ့ဒါမှမဟုတ်ကနဝင်မဂဇင်းရဲ့ message box ကနေတစ်ဆင့် message ပို့ပြီးတော့မှမာယူနိုင်ပါတယ်အင်တာရန်ရောက်ပို့ပေးဖို့ကျမတို့တွေအနေနဲ့အသင့်ရှိပါတယ်